Hello, Mingla ba. Aunty online learning channel ma chou do ba de. Chano wa ro aunty ya ba. Chano di ne suy ne di mya da me chao ya ro. Chano ro binary nama su re chao ya wo. Chano ro suy ne di mya da ma phi ba de. Chano ro a chano ro ya di ya ro. Chano ro a balu ma le su double su ne double. Ta chen su ne ta chen. Chano ro a တင်ချာကဏ္ဍဆိုတင်ချာကဏ္ဍ၄တောင်ဆို၄တောင်၃ခန်းဆို၃ခန်းဆိုပြီးကျွန်တော်တို့ကကျွန်တော်တို့ရဲ့ဒေတာတွေကိုမှတ်တယ်ကွန်ပျူတာကတော့အဲ့ဒီလိုမှတ်မှာဟုတ်ပြကွန်ပျူတာကတော့သူ့ရဲ့ဒေတာတွေကိုသူကဘယ်လိုမှတ်လဲဆိုရင်ကျွန်တော်တို့1ရဲ့0ရဲ့0ရဲ့1ရဲ့ဆိုပြီး1နဲ့0တွေနဲ့သူတတ်မှတ်ထားတဲ့နဲ့သူကမှတ်ပါတယ်အဲ့လိုပဲကျွန်တော်တို့ကွန်ပျူတာကိုကွန်ပျူတာထဲက
ပါတယ်ဆိုရင်အောက်ပို့ထုတ်ပရင်တာတို့မော်နီတာတို့စီကိုသူကပါလဲဆိုရင်အောက်ပို့ထုတ်ပရင်တာတို့မော်နီတာတို့စီကိုသူကအောက်ပို့ထုတ်ပေးပါတယ် ကျွန်တော်ဘိုင်ရီနာမှာဘိုင်ရီနာမှာဆိုကျွန်တော်ဘာလို့ခေါ်လဲဆိုဘိုင်ရီနာမှာဆိုကျွန်တော်တူကောင်းတဲ့စနစ်တမ်ပေါ့ကျွန်တော်တို့နှစ်ကိုအခြေခံပြီးတော့ကျွန်တော်တို့တွက်ချက်တာကဏ္ဍအနေလုံးတော့နှစ်ပေါ့နှစ်ကိုအခြေခံပြီးတွက်တာကြောင့်ဘိုင်ဆိုရင်ကျွန်တော်ဘိုင်စကယ်လို့ပါဆိုရင်လည်းကျွန်တော်ဘိုင်ပေါ့နော်နှစ်ကိုအခြေခံပြီးတွက်ချက်တဲ့ကဏ္ဍဖြစ်တယ်ကျွန်တော်ယူနရီဆ
အဲ့တော့ကျွန်တော်တို့ binary နာမတွေမပြောခင်ကျွန်တော် decimal နာမကိုကြည့်အောင်ကျွန်တော်နေ့စဉ်တွေ့နေရတဲ့၃ညနဲ့၉ဒီကဏ္ဍတွေအားလုံးကိုကျွန်တော်တို့တွက်နေတဲ့ကဏ္ဍတွေကတော့ဘာလဲဆိုရင် decimal နာမလို့ခေါ်တယ်အဲ့ဒါတွေတော့ကျွန်တော်တို့ဘာလဲဆိုရင် 1 2 3 4 5 6 7 8 9ဆိုတဲ့ကဏ္ဍကိုလုံးပေါ့အဲ့ကဏ္ဍကိုလုံးပြီးရင်ကျွန်တော်တို့ဘာလာလဲဆိုကဏ္ဍကဏ္ဍ10လုံးပေါ့၃ညနဲ့၉ဒီ10လုံးအဲ့ဒါပြီးရင်ကျွန်တော်တို့ဘယ်ရောက်သွားလဲဆိုတော့13ညဆိုတော့10ရောက်တယ်17 12 13 14ဆိုပြီးသွားတယ်binary ကြအဲ့လိုပေါ့ binary ကကျွန်တော်တို့ဗာလဲဆို0ကနေစတယ်0ပြီးရင်ကျွန်တော်တို့ဗာလဲသူကလဲ1လာတာ1ပြီးရင်သူကဗာပြန်သွားလဲဆို1နဲ့1နဲ့ပေါင်းမှာနောက်တော့1တကူတက်တော့မှာပြန်1ရဲ့1ရဲ့ပေါင်းရင်သူကဘယ်လောက်ရလဲဆို10ရတယ်အဲ10ကိုသူကဗာထပ်လုပ်လဲဆိုကျွန်တော်တို့1ထပ်ပေါင်းကြည့်မယ်10နဲ့1နဲ့ပေါင်းတော့11ရတယ်ကဲ11ကိုကျွန်တော်တို့1ထပ်ပေါင်းကြည့်မယ်1နဲ့1နဲ့ပေါင်းရင်ကျွန်တော်တို့0ရတော့ဒီမှာ0ဖြစ်မယ်ပြီးရင်ဒီ1ကဒီ shape က1ပေါ့ကျွန်တော် 1 တလုံးနဲ့တော့1နဲ့1နဲ့ပေါင်းတော့0ဖြစ်တော့ကျွန်တော် 100 ဆိုပြီးသွားရမယ်အခုကျွန်တော်ဒါကိုပေါင်းမှာ1ပေါင်းတော့101ရတယ်ဒါကိုကျတော့ဗာလဲဆိုရင်ပေါင်းတော့1နဲ့1နဲ့ပေါင်းတော့10ရတယ်ရှေ့ကတော့1ဆွဲချတယ်ဒီလိုပဲကျွန်တော်တို့1တိုးတိုးသွားတာပါဒီမှာဆိုလဲ1နဲ့1ပေါင်းတော့111ရတယ် triple 1ရတယ် triple 1ကကျွန်တော်တို့1ထပ်ပေါင်းတော့1နဲ့1နဲ့ပေါင်း0ရတယ်ကျွန်တော်ဒီမှာ0ဖြစ်မယ်ခုန10တဲ့ကျွန်တော် 1 ကိုရှေ့တင်ထားတာ1နဲ့1နဲ့ပေါင်း0ရ0ဖြစ်တယ်ဒီမှာ1 1နဲ့1နဲ့0 1နဲ့1နဲ့ပေါင်းမယ် 10 ဖြစ်မယ်နော်သူ့ကိုကျတော့ဗာလဲကျွန်တော်တို့က1000ဖြစ်သွားမယ်အဲ့တော့နံပါတ်9ဆိုရင်လည်းကျွန်တော်တို့က1ထပ်ပေါင်းတော့1001ဒါဆိုရင်လည်းကျွန်တော်တို့1100 sorry 1010ဖြစ်သွားမယ်အဲ့ဒီလိုပဲကျွန်တော်တို့1ထပ်ပေါင်းတယ်1နဲ့1နဲ့ပေါင်းရင်ဒီမှာကျတော့ကျွန်တော်တို့13ညရတာဗျာကျွန်တော် binary မှာကျတော့ဟုတ်ပြီကျွန်တော်ဆက်ကြည့်အောင်ကျွန်တော် decimal နဲ့ကျွန်တော်တို့ဒါဒီဘက်က decimal ပေါ့ decimal နဲ့သူကပါလဲဒီဘက်မှာကျွန်တော် binary ပြောင်းသွားတာဗျာဒီလိုချရရင်လည်းရတယ်ကျွန်တော်တောက်လျှောက်ချရည်နေရမှာ1ပေါင်း1ပေါင်းချရည်နေမှာအဲ့လိုမဟုတ်ဘူးကျွန်တော်တို့တွက်ကြည့်ကျင်တဲ့ကဏ္ဍတွေကျွန်တော်ဘယ်ကဏ္ဍကဘယ်လောက်ရလဲတွက်ကြည့်ကျင်တယ်ဆိုလို့ရှိရင်လည်းသူကတွက်တဲ့နည်းရှိတယ်အခုလောဆယ်ကျွန်တော်တို့အလွယ်ကူဆုံးဖြစ်တဲ့နည်းကျွန်တော်တို့ဗါလဲဆိုရင်သူက sorry သူက binary ကသူက base 2ဖြစ်တော့ကျွန်တော်တို့နင့်နဲ့စားပြီးတော့တွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဗါလဲဆိုရင်ကျွန်တော်ကြည့်အောင်ကျွန်တော်10ကိုအရင်ဆုံးတွက်ကြည့်အောင်10ကိုကျွန်တော်တို့က binary number ပြောင်းကြည့်မယ်ဆိုရင်10ဆိုကျွန်တော်ဗါရတယ်ဆို1010ရတယ်ကဲရမရကျွန်တော်တို့တွက်ကြည့်အောင်ဗါနဲ့စားမလို့ကျွန်တော်တို့ကနင့်နဲ့စားပဲနင့်9လီ10ဒီမှာ9ရောက်ကျွန်တော်နှုတ်ကြည့်လိုက်ဒီမှာ10တွေက sorry နင့်9လီ10 10အနှုတ် 10 ဗါလောက်ရမယ်ကျွန်တော်တို့ဒီမှာ0ကျွင်းတယ်ဟုတ်ကျွန်တော်နောက်ထပ်စားကြည့်မှာကျွန်တော်ဒီမှာနှစ်ရတယ်နှစ်9လीဆိုနှစ် sorry နှစ်9ဆိုတော့ကျွန်တော်ဘာဝင်မလဲနှစ်နယ်လी4ပဲဝင်လို့ရနှစ်နယ်လी5အနုတ်4ဘယ်လောက်ရမလဲဆိုကျွန်တော်တို့1ရတယ်ဟုတ်ကျွန်တော်နောက်ထပ်စားကြည့်မှာဒီမှာ2 2နဲ့စားမှာဘယ်လောက်ဝင်မလဲဆိုနှစ်တလီနှစ်ဝင်လို့ရတယ်အဲ့တော့နှစ်ထည့်ကနှစ်နှုတ်ဘယ်လောက်လဲ3ညရတယ်ပြီးကျွန်တော်တို့ဘာလဲဆိုနှစ်3ညလी နှစ်3ညလี3ည1နှုတ်3ညဘယ်လောက်ရလဲကျွန်တော်1ရတယ်အဲ့တော့ကျွန်တော်တို့ကဗာလဲဒီအောက်မှာကျွန်တော်တို့၃ညဖြစ်တဲ့အထိကျွန်တော်တို့ကဗာဖြစ်တယ်လဲစားပေးရမယ်အဲ့တော့ပြီးကျွန်တော်တို့ကဘလို့ပြန်ယူလဲဆိုကျွန်တော်တို့ကနောက်ကနေပြန်ယူတယ်နောက်ကနေကျွန်တော် 1010 ဆိုပြီးကျွန်တော်တို့ပြန်ယူတယ်အဲ့
အဲ့လိုပြရတော့10ရပါတယ်10ရအဖြေကဘယ်လောက်ရလဲဆိုကျွန်တော်တို့က1010ဆိုပြီးရတယ်အဲ့တော့ခုကျွန်တော်တို့အတွက်ကြည့်အောင်ကျွန်တော်နံပါတ်14ကိုအတွက်ကြည့်အောင်14ဆိုတော့အဲ့လိုပဲကျွန်တော်တို့နှစ်နဲ့စားရမယ်နှစ်ခုတလီ14ကျွန်တော်14တွေရနှုတ်ပါလဲ14တုံညရတယ်နှစ်ဘယ်လောက်လဲနှစ်3လီ6ခုနှုတ်6ဘယ်လောက်ရမလဲကျွန်တော်တို့1ရမယ်နှစ်ထဲရနေပါနှစ်တလီနှစ်တလီနှစ်ကျွန်တော်တို့ဘယ်လောက်ရမလဲဆိုကျွန်တော်တို့1ကျွင်းမယ်ဒီရဆိုလဲကျွန်တော်တို့ဗါလဲနှစ်တုံညလီတုံညဘယ်လောက်ကျင်းမလဲ1ကျွင်းမယ်ပြန်ကျွန်တော်တို့အဲ့ဒါပြီးနေပါပြန်နောက်ကနေစပြီးမှာ1110ကြည့်အောင်နံပါတ်14ဘယ်လောက်ရလဲဆိုကျွန်တော်တို့1110ဟာဒါနံပါတ်14ဖြစ်သွားပြီနောက်တော့ကျွန်တော်တို့ binary နှစ်ခုကိုကျွန်တော်တို့ပေါင်းကြည့်အောင်အမေကျွန်တော်ဒီဘက်က decimal နဲ့ဒီဘက်က binary နဲ့သူဆက်ဆက်မှုရှိတယ်ဆိုတာသိအောင်လို့ကျွန်တော်တို့ပေါင်းကြည့်အောင်ဥပမာကျွန်တော်တို့ကဒီမှာ73ယူလိုက်မယ်အရင်ဆုံး73ယူလိုက်တော့73ကဘယ်လောက်လဲ1101နောက်တစ်ခုကကျွန်တော်ကဗာလဲ14ကိုယူလိုက်တယ်73နဲ့14ပေါင်းအောင်တော့ဘယ်လောက်ရလဲဆိုတော့ကျွန်တော်တို့သိပါတယ်ကျွန်တော်တို့ကဗာ29ရတယ်73နဲ့14ပေါင်းအောင်တော့ကဲကျွန်တော်ဒီဘက်ကကျွန်တော် binary နှစ်ခုကိုပေါင်းကြည့်အောင် binary နှစ်ခုတို့ပြော1နဲ့0နဲ့ပေါင်းတော့ဘယ်လောက်ရလဲကျွန်တော်တို့1ရတယ်အဲ့ဒါ0နဲ့1နဲ့ပေါင်းတော့ဘယ်လောက်ရလဲဆိုတော့ကျွန်တော်တို့1ပဲရတယ်1နဲ့1နဲ့ပေါင်းတော့ဘယ်လောက်ရလဲကျွန်တော်10ရတော့ကျွန်တော်တို့က0ကိုဒီမှာရေးထားမယ်1ကိုဒီပေါ်တင်တော့ဒီမှာ1 1ဒီနောက်က1 3လုံးဖြစ်သွားပြီဗောနော်အဲ့တော့1နဲ့1နဲ့ပေါင်းတော့10ရတယ်ခုနတင်ထားတဲ့1နဲ့ပေါင်းတော့11ရတယ်ဗောနော်ကျွန်တော်တို့အဲ့ဒါဘယ်လောက်ဖြစ်သွားမလဲဆို11011ဆိုပြီးတော့ကျွန်တော်တို့သွားရတယ်အဲ့တော့29ရဲ့ကျွန်တော်တို့ binary number တန်ဖိုးကဘယ်လောက်လဲဆိုရင် 11011 သွားရတယ်အဲ့အဲ့ဖြူကိုမှန်မှန်ကျွန်တော်တို့စစ်ကြည့်အောင်တစ်ချက်အဲ့တော့29ရဲ့ binary number က110ဆိုတာမှန်မှန်မှန်ကျွန်တော်တို့တွက်ကြည့်မယ်အဲ့တော့29ကိုကျွန်တော်ဗာလဲနှစ်နဲ့စာကြည့်မယ်ဟုတ်ပြီကျွန်တော်ဒီမှာနှစ်73လीဘယ်လောက်ရလဲ26ရတယ်29တော့26တေးရတယ်ပြီးနှစ်ဘယ်လောက်လဲနှစ်6လी12 73နဲ့12တော့ဘယ်လောက်ရလဲဆိုကျွန်တော်တို့တေးရတယ်နောက်တစ်ခုကကြတော့ဗလာလေ1 3 4 6 6ထဲရ6တို့ဘယ်လောက်ရလဲ3ညရတယ်နောက်တစ်ခုကဗလာလေဆိုရင်1တလီ1 3ညရ1တို့ဘယ်လောက်ရလဲ1ရတယ်နောက်တစ်ခုကဗလာလေ1 3ညလီ3ညဘယ်လောက်ရလဲကျွန်တော်တို့1ရတယ်အဲ့တော့ကျွန်တော်ကြည့်မှာ11011 11011အဲ့တော့ဗလာလေခုနကကျွန်တော် binary number တွေရအဲ့လိုပေါင်းတာရနှုတ်တာတွေမြောက်တာတွေစားတာတွေလုံရင်လဲသူကဗလာလေဆိုရင်အဖြေမှန်ရပါတယ်ဒီဘက် decimal data ကျွန်တော်တို့အဖြေပြန်နေရပါတယ်အဲ့တော့ကျွန်တော်နည်းနည်းဂဏန်းကြီးတာလေးကိုကျွန်တော်နည်းနည်းတစ်ချက်တွက်ကြည့်အောင်ကျွန်တော်125ကိုကျွန်တော်တို့တွက်ကြည့်အောင်ကျွန်တော် 125 ဆိုတဲ့ decimal number ကြီးကိုကျွန်တော်တို့ကဗာပြောင်းကြည့်မိတယ်ဆိုရင် binary number ပြောင်းကြည့်အောင်အဲ့တော့သူ့ကိုစားကြည့်အောင်ကျွန်တော်တို့162လီပေါ့နော်162လီ124ဖြစ်လို့တဲ့125အနုတ် 124ဘယ်လောက်ကျင်းလဲတစ်ကျွင်းတယ်ပြီးတော့ဘယ်လောက်လဲဆိုတော့132လီဘယ်လောက်လဲ62အနုတ်62ဘာလဲ0ကျွင်းမယ်ကျွန်တော်တို့ပြီးရင်ဗာလဲ15လီပေါ့နော်25လီ30ဆိုတော့ကျွန်တော်ဘယ်လောက်ကျင်းမယ်အနုတ်30ဘာလောက်လဲတစ်ကျွင်းမယ်ပြီးတော့ဘယ်လောက်ဆိုရင်19လီ14တော့15ရဲ့14တို့ဘယ်လောက်ကျင်းမလဲတစ်ကျွင်းမယ်ပြီးရင်2 3လီ6 6 9ရဲ့6တို့ဘယ်လောက်ကျင်းမလဲကျွန်တော်တို့တစ်ကျင်းမယ်အဲ့တော့ဗာလဲ2တလီ2ဝင်ကြည့်မယ်2တလီ2ဆိုတော့ကျွန်တော်ဘယ်လောက်ကျင်းမလဲတစ်ကျွင်းမယ်ပြီးရင်2 3ညလီ3ညကျွန်တော်တို့ဘယ်လောက်ဖြစ်မှာ1ကျင်းမယ်အဲ့တော့ဗာလဲဆို125ရဲ့ binary number တန်ဖိုးကဘယ်လောက်လဲဆိုရင်ကျွန်တော်တို့111101ဖြစ်ပါတယ်125တန်ဖိုးက triple sorry 111101ဖြစ်ပါတယ်အဲ့နောက်တစ်ခုကျွန်တော်တွေ့ကြည့်အောင်တရားကိုကျွန်တော်တစ်ချက်တွေ့ကြည့်အောင်တရားမှာဆိုလဲအဲ့လိုပဲကျွန်တော်တို့ဗာရှိမယ်ဆိုရင်နှစ်50ဒီဘလောက်လဲတရားတွေကတရားတော့ဘလောက်ကြံလဲကျွန်တော်တို့3ညကြံတယ်ပြီးနှစ်25လी50 50တွေက50တော့ဘလောက်လဲ3ညကျွင်းတယ်ပြီးရင်ဘလောက်လဲနှစ်12လी24 25အနုတ်24ဘလောက်လဲတစ်ကျွင်းတယ်ကျွန်တော်တို့နှစ်6လी12ဘလောက်ကျွင်းမလဲ3ညကျွင်းတယ်ကျွန်တော်တို့ပြီးရင်နှစ်3လी6ဘလောက်ကျွင်းလဲကျွန်တော်တို့3ညကျွင်းတယ်ပြီးရင်နှစ်တလी2ဘလောက်ကျွင်းလဲတစ်ကျွင်းတယ်နှစ်3ညလी3ညဘလောက်ဘယ်လောက်ကျင်းလဲဆိုကျွန်တော်တစ်ကျင်းတယ်အဲ့တော့တရားရဲ့ကျွန်တော်တို့ binary number တန်ဖိုးက1100100ဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ decimal ကနေကျွန်တော်တို့ binary ပြောင်းပြီးသွားပြီဗျာကျွန်တော်တို့အဲ့တော့ binary ကနေလေကျွန်တော်တို့ decimal ကိုပြန်ပြောင်းလို့ရတယ်ခုနကကျွန်တော်တို့က2 bits ဖြစ်တယ်ကျွန်တော်တို့ကနှစ်နဲ့စားတာဗောနော်အဲ့တော့ဒီ binary ကနေ decimal ပြောင်းတဲ့နည်းလေးကိုလည်းကျွန်တော်ပြပြပါမယ်ကျွန်တော်တို့73နံပါတ်73ကိုကျွန်တော်တို့ဗာလဲဆိုရင်73ဆိုတဲ့ကဏ္ဍကို73ဆိုတဲ့73ရဲ့သူ့ binary number 1101ဗောသူ့ကိုကျွန်တော်ဗာလဲ decimal ပြောင်းကြည့်အောင်သူ decimal ပြောင်းမှဆိုတော့သူကဘာလဲဆိုတော့ကျွန်တော်တို့2 power နဲ့မြောက်ပေးရတယ်ခဲ့အရင်ဆုံးကျွန်တော်ချရေးလိုက်အောင်1101ဆိုတာလေးကိုအရင်ရေးလိုက်အောင်ပြီးကျွန်တော်တို့ဘာလဲဆို2 power ဖြစ်တော့ကျွန်တော်နောက်ကနေကျွန်တော်စရရတယ်2 power 0ပြီးရင်ဘာလဲ2 power 1 2 power 2 2 power 3ပေါ့ကျွန်တော်တို့ဘာလို့ရလဲဒီမှာ2 power လေးကျွန်တော်တို့ထည့်ပေးရတယ်2 power လေးထည့်ထည့်ပြီးကျွန်တော်ကဘာလဲအပေါ်အနဲ့ကျွန်တော်မြောက်ပေးရတယ်2 power 0ကဘယ်လောက်ရလဲဆိုကျွန်တော်တို့2 power 2 power 0 0ကဘာလဲ1ကြိုက်တဲ့ target ကို0တင်ကျွန်တော်တို့ဘာလဲ1ပဲရတယ်အဲ့တော့1ပဲရတယ်အဲ့တော့ဒီနှစ်ခုမြောက်တော့တင်းနဲ့တင်းနဲ့မြောက်တော့ဘယ်လောက်ရလဲဆိုကျွန်တော်တို့တစ်ပဲရတယ်။နောက်2 power 1ကဘယ်လောက်လဲ2တစ်ထပ်ကိန်းဆိုတော့2ရတယ်။2နဲ့3ညနဲ့မြောက်တော့ဘယ်လောက်ရလဲဆိုကျွန်တော်တို့3ညပဲရမယ်။2နဲ့ထပ်ကဘယ်လောက်လဲဆိုကျွန်တော်တို့4 4နဲ့တင်းနဲ့မြောက်တော့4တလီ4ပဲရမယ်။2 3ထပ်ကကျွန်တော်တို့ဘယ်လောက်လဲဆို8 8တလီ8ဆိုတော့ကျွန်တော်ဘယ်လောက်လဲ8 4 8 4 3ညတက်ဆိုပြီးရတယ်။ဒီကဏ္ဍလေးကိုကျွန်တော်တို့ကဘာလဲဆိုပြန်ပြီးတော့ပေါင်းပေးရတယ်။အဲ့ကျွန်တော်တို့ပေါင်းကြည့်ရအောင်ခင်။
ရှစ်ရက်၄ရက်၃ရက်၁ရက်ပေါင်းတော့အားလုံးစုစုပေါင်း၁၃ရက်အဲ့တော့ဗာလဲဆိုရင်ကျွန်တော်တို့ဒါ၁၃ကနေဟိုဒါကျွန်တော်တို့ဗာလဲဆိုရင်ဘိုင်နရီကနေကျွန်တော်တို့ဒက်စီမယ်ပြောင်းလိုက်တာအဲ့ကြောင့်တော့ထပ်ပြောင်းကြည့်အောင်ကျွန်တော်တို့ဗာလဲဆိုရင်ဒီမှာ၁၂၅ဆိုတဲ့ကဏ္ဍကိုကျွန်တော်တို့ပေါင်းထားရတာ၁၁၁၁၁၀ဆိုကျွန်တော်တို့တွက်ထားတာရပါတယ်အဲ့တော့ကျွန်တော်တို့၁
2 power 0 ရှိမယ် 2 power 1 ရှိမယ် 2 power 2ရှိမယ် 2 power 3ရှိမယ် 2 power 4ရှိမယ် 2 power 5ရှိမယ် 2 power 6ရှိမယ်က2 power 0ကျွန်တော်တို့ဘယ်လောက်ရလဲ 2 power 0ဆိုတော့ကျွန်တော်တို့1ရတယ်1နဲ့1နဲ့မြောက်တော့1ရတယ်2 power 1 2ရတယ်2နဲ့0နဲ့မြောက်တော့ဘယ်လောက်လဲကျွန်တော်တို့0ပဲရတယ်2 power 2ဘယ်လောက်ရလဲဆိုတော့ကျွန်တော်4ရတယ်literally 4ရတယ်1 3 တက်1နိုင်လေး4နဲ့8ဖြစ်တဲ့အတွက်1 3တက်ကဘယ်လောက်လဲကျွန်တော်တို့8ရတယ်အဲ့တော့ရှေ့ရတေးပါတော့ကျွန်တော်4ရှေ့ဒီကောင်ကကျွန်တော်ဘယ်လောက်ရလဲဆိုကျွန်တော်တို့16ရတယ်15ထက်ကကျွန်တော်ဘယ်လောက်ရလဲ32ရတယ်ပြီးရင်26ထက်ကကျွန်တော်64ရတယ်ဘောနော်26ထက်တေးရမှာတော့ကျွန်တော်တို့64ရတယ်အဲ့တော့ကျွန်တော်တို့ဒီရတဲ့ခဏန်းတွေကိုကျွန်တော်တို့ပေါင်းကြည့်အောင်ကျွန်တော်တို့64ရပြီးရင်ကျွန်တော်32ရ16ရပြီးရင်ကျွန်တော်8ရကျွန်တော်ပြီးရင်4ရပြီးရင်ဘာလဲဆိုကျွန်တော်3ညရ1ရပေါင်းကြည့်လိုက်တော့ကျွန်တော်အားလုံးဘယ်လောက်ရလဲဆိုရင်125ရပါတယ်ဒီဘက်က100ကိုတော့ကျွန်တော်ခြံထားခဲ့ပါမယ်100ကိုတော့ကျွန်တော်တို့ကျွန်တော်တင်ငန်းသားကျွန်တော်တင်ငန်းသားအောင်နားထောင်လေးသူတွေကျွန်တော်တို့ကိုယ့်ကိုယ်တွက်ကြည့်ပါတရားတို့ကျန်တခြားကဏ္ဍတွေလည်းတွက်ကြည့်ပါရပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရပါတယ်ဗျကျွန်တော်နောက်ပိုင်းမှာလည်းကျွန်တော်ပါလဲဆိုကျွန်တော်ဒီတင်ငန်းကိုတော့ကျွန်တော်ဒီမှာပဲရထားလိုက်ပါမယ်ကျွန်တော်နောက်ပိုင်းမှာကျွန်တော်ဘာထက်နေပေါ့ကျွန်တော် data calculate ပေါ့နော် data calculate ကျွန်တော် data တွေကိုတွက်ချက်တာပေါ့ data တွေတွက်ချက်တယ်ဆိုတာကျွန်တော်တို့ bit တွေ byte တွေတွက်တာရှိတယ်ကျွန်တော်တို့1024 kilobyte က1024 kilobyte တွေ1024 megabyte တွေကဘာဖြစ်လို့1K ဖြစ်နေရလဲပေါ့1024ဘာလို့1024ဖြစ်နေရလဲနောက်ပေါ့ကျွန်တော် head တွေပါဆိုကျွန်တော်တို့ data တွေကျွန်တော်တို့ 1K တို့ပြောတာ 1K အပြည့်မပါဘူး 16K ပြောတယ် 16K အပြည့်မပါဘူး 1000K ပြောတယ် 1000K အပြည့်မပါဘူးပေါ့နော် 1TB ပြောတယ် 1000K ပဲ 1TB အပြည့်မပါဘူး1024ဖြစ်ဘူးဒါတွေကဘာဖြစ်လို့ဖြစ်တယ်ဆိုတဲ့အကြောင်းတွေလည်းကျွန်တော်ဆက်ပြီးတော့ကျွန်တော်နောက်သင်ခန်းစာတွေမှာကျွန်တော်ဆက်ပြီးတင်သွားမှာနောက်ပြီးတော့ကျွန်တော်တို့ ASCII code တွေပြီးရင် Unicode တွေခုနကကျွန်တော်ပြောတာဒီကဏ္ဍတွေကိုကျွန်တော်တို့ကဘာလဲဆိုရင် binary number ပြောင်းတာကဏ္ဍတွေမကောက်ကျွန်တော်တို့ကဘာလဲစာတွေအယုတ်တွေကိုလည်းကျွန်တော်တို့ binary number ပြောင်းတာရှိတယ်ဘလိုတွေပြောင်းသွားတာဆိုတာသိဖို့တော့ကျွန်တော်က ASCII code တွေသင်ပေးမှာ ASCII code နဲ့အတူဘာလဲ ASCII code တင်တာဘာလဲပါခဲ့မလဲကျွန်တော်တို့ကဘာလဲဆိုရင်ကျွန်တော် Unicode တွေလည်းပါခဲ့မယ်ပြီးတော့ဒီ1001ဆိုတဲ့ data တွေကို head တွေထဲမှာကျွန်တော်တို့ data တွေဘလို store လုပ်တယ်ဒီအကြောင်းအရာတွေလည်းကျွန်တော်နောက်ပိုင်းမှာသင်ပါပါပြီးတော့ကျွန်တော် CPU တွေအကြောင်းလည်းသင်သွားမယ် CPU ထဲမှာ data တွေဘလို့လုပ်လို့ CPU အကြောင်းသင်ရင်လည်းကျွန်တော်ဘာတွေပါခဲ့မလဲ processor အကြောင်းတွေပါခဲ့မလဲ transistor အကြောင်းသင်ရင်လည်းကျွန်တော်တို့ဘာပါမလဲဆိုတော့ကျွန်တော် anon anon node ဆိုတဲ့ကျွန်တော်တို့ gate အကြောင်းတွေပါခဲ့မလဲအဲ့ဒီ gate အကြောင်းလည်းကျွန်တော် select သင်ပြသွားမှာဖြစ်ပါမယ်ဟုတ်ကဲ့ပါ thank you for your vision ကျွန်တော်သင်ခန်းစာကိုလေ့ကျင့်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီကွန်ပျူတာနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ်အကြောင်းအရာတွေလည်းအများကြီးထပ်တင်သွားမှာမဖြစ်လို့တဲ့ကျွန်တော်ရဲ့ YouTube channel ကို like and subscribe ပါပြုလုပ်ထားပေးကြပါလို့ကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်ကတော့အောင်စီရပါ